ဒီနေ့သုံးနံပါတ်မြောက်မှတ်တမ်းတင်ထားတဲ့ကင်္ခာရိဝတ္တဆိုတဲ့မထေရရဲ့အမှတ်တရစကားကိုနားယူကြအောင်ကင်္ခာရိဝတ္တလို့ဆိုတာမြတ်စွာဘုရားရဲ့ဒီတရားတော်များကိုမှတ်တမ်းတင်ထားတဲ့ပိဋကတ်၃ပုံမှာရိဝတ္တဆိုတဲ့ဘွဲ့နဲ့ရှင်သာရိပုတ္တရာရဲ့ညီငယ်ရိဝတ္တဓမ္မရှိတယ်အခုဒီကနေ့ဟောပြောမဲ့မထေရဓမ္မရိဝတ္တဆိုတဲ့ဓမ္မရှိဒီနှစ်ပါးဟာဘွဲ့တူဖြစ်နေလို့ပိဋကတ်စာပေမှာကွဲပြားအောင်မှတ်တမ်းတင်ထားတာဘယ်လိုမှတ်တမ်းတင်ထားတော့ဆိုဒီကနေ့ဟောမဲ့မထေရကိုတော့ကင်္ခာရိဝတ္တလို့ဆိုတယ်ကင်္ခာဆိုတဲ့စကားလုံးလေးကိုရှေ့ထည့်ပြီးတော့သုံးထားတယ်ကင်္ခာဆိုတာတန်တရားကြီးမားတော်လို့အဓိပ္ပာယ်ရတယ်ဒီဝိနည်းတရားနဲ့ပတ်သက်လာတဲ့အခါမှာလုကောင်းသလားမလုကောင်းဘူးလားယဟန္တာယဟန်တော်တွေနဲ့အဆက်မှုရှိသလားမရှိဘူးလားဆိုတဲ့ကိစ္စနဲ့ပတ်သက်လာတဲ့အခါမှာတန်တရားကြီးမားတဲ့ပုဂ္ဂိုလ်ဒါကြောင့်မို့ပတ်တန်းတင်တဲ့အခါမှာကင်္ခာရိဝတ္တဆိုတဲ့ရှေ့ကနာမည်တူလေးတစ်ခုထည့်ပြီးတော့ခေါ်လိုက်တာစာပေကျမ်းကမှာအဲ့လိုနာမည်တူလေးတွေထည့်ခေါ်ပြီးတော့မှတ်တမ်းတင်တဲ့ပုဂ္ဂိုလ်တွေရှိတယ်ပေါ့ဥပမာကတ္တဗဆိုတဲ့အမည်တူတဲ့မထေရကိုနာမည်မှတ်တမ်းတင်တဲ့အခါမှာသူကမဟာကတ္တဗဆိုပြီးတော့ရသော်ဘုရားရဲ့သာဝကတတိယမြောက်သာဝကကြီးလို့ခေါ်တယ်ပထမသံဃာနာဥဆောင်ပြီးတော့တင်သွားတယ်ဒုတိယ13ပါးကိုစောင့်တည်တော်မူတယ်ရှင်မဟာကတ္တဗဆိုတာတပါးရှိနောက်တစ်ခါအပြောအဟောဓမ္မကျွမ်းကျင်လို့ဥပမာဥပမေယဟောပြောမှုဗဒံကောင်းတဲ့ရှင်ကတ္တဗကိုကုမာရကတ္တဗငယ်စဉ်တုန်းကနန်းတော်မှာကြီးပြင်းရတာဖြစ်တော့သူ့ကိုပြောရမယ်ဆိုရင်မင်းသားကတ္တဗလို့ခေါ်တဲ့သဘောပဲနော်ကုမာရဆိုတာမင်းသားကတ္တဗဆိုတဲ့အဓိပ္ပာယ်နဲ့သူ့ကိုခေါ်တယ်အဲဒီလိုကတ္တဗနှစ်ပါးရှိတယ်အဲ့ဒီနှစ်ပါးကိုလည်းကွဲပြားအောင်မဟာကတ္တဗနဲ့ကုမာရကတ္တဗလို့ခေါ်ကြအဲ့လိုပဲအမည်တူးလာလို့ရှိရင်ကွဲပြားအောင်မှတ်တမ်းတင်ရတယ်ရိဝတ္တဆိုတဲ့မထေရနှစ်ပါးရှိတဲ့အထက်မှာရှင်သာရိပုတ္တရာရဲ့ညီရှင်ရိဝတ္တကိုတော့တကယ်ကိုရှားတော်ထဲမှာခေါင်းကောင်းပါပါနေထိုင်ပြီးတော့ရှားတော်ထဲမှာသတင်းသုံးတာဖြစ်တော့ကြောင့်ခတိရဝနိယရိဝတ္တလို့ခေါ်တယ်ခတိရဆိုတာရှားပဲဝနိယဆိုတာဝဏကတော့နောက်ကဝနိယလို့ဆိုလိုက်တဲ့အခါမှာရှားတော်နေလို့အဓိပ္ပာယ်ရတယ်ရှားတော်မှာနေထိုင်တဲ့ရှင်ရိဝတ္တဒါကဒုတိယသံဃာနာတင်တဲ့ချိန်မှာလည်းရှင်ရိဝတ္တတစ်ပါးပေါ်သေးတယ်အဲ့ဒါနောက်ကျတယ်ရသော်ဘုရားလက်ထက်ကတော့ရှားတော်မှာနေတဲ့ရှင်သာရိပုတ္တရာရဲ့ညီတော်အငယ်ဆုံးဖြစ်တဲ့ရိဝတ္တဂတိရာခတိရာဝနိယရိဝတ္တလို့ခေါ်တယ်အခုဒီမထေရကိုတော့တန်တရားကြီးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုကင်္ခာရိဝတ္တလို့ဒီလိုခေါ်တယ်ဒီနှစ်ပါးဟာထူးခြားပြီးတော့နာမည်ကျော်ကြားတဲ့ပုဂ္ဂိုလ်တွေကြီးပဲနှစ်ဦးစလုံးတရားဓမ္မနဲ့ပတ်သက်လာပြီးဣတရေဘွယ်သူဖြင့်ချီးကျူးမြောက်စားမှုခံရတဲ့ပုဂ္ဂိုလ်တွေမှာပါတဲ့ထူးခြားတဲ့ပုဂ္ဂိုလ်ပဲအဲ့တော့ဒီကင်္ခာရိဝတ္တဆိုတဲ့မထေရကဘယ်အယတာလဲဘာလူမျိုးလဲဆိုတာကြတော့အထက်ကရာမှာမှတ်တမ်းတင်ထားတာနဲ့အပဒနာပါဠိတော်မှာမှတ်တမ်းတင်ထားတာကွဲလွဲမှုရှိတယ်ဒါကတော့နှစ်ပေါင်းတစ်လောက်ကြာလာတဲ့အခါမှာကွဲလွဲမှုကတော့အနည်းငယ်ရှိတာနော်မြန်မာပြည်မှာမြန်မာသမိုင်းတောင်မှပဲနှစ်ပေါင်း1000ကျော်ပကံသမိုင်းပြောမယ်ဆိုရင်ဒုဋ္ဌံပြောရတယ်လို့ပြောတာအငြင်းပွားစရာတွေအများကြီးဖြစ်လာမတူညီတဲ့အချက်တွေအများကြီးဖြစ်တာပေါ့
အဲ့တော့ပကံရာဆိုရင်ပြောလို့ရှိရင်ကွဲလွဲမှုတွေရှိတယ်ရှင်ယေဝရရဲ့အထုပ္ပတ္တိခုကင်္ခာယေဝရရဲ့အထုပ္ပတ္တိကိုပြောတဲ့အခါမှာအထုပ္ပတ္တိဆိုတာတိတိကျကျမှတ်တမ်းတင်လေးမရှိကြပုဂ္ဂိုလ်တူတယောက်ရဲ့အထုပ္ပတ္တိဟာအရေးမပါဘူးအရေးပါတာကဘာလို့ဆိုရင်သူသိတဲ့တရားသူဟောပြောခဲ့တဲ့စကားတွေကပါလေအရေးပါဒါမို့လို့မှတ်တမ်းတင်တဲ့ပုဂ္ဂိုလ်တွေဟာပုဂ္ဂိုလ်ရေးထုပ္ပတ္တိတွေကိုတာမန်လောက်တင်မှတ်တမ်းတင်ပြီးတော့သူတို့ပြောပြခဲ့တဲ့ကျင့်ကြံကြိုးကိုအထုတ်ခဲ့တဲ့တရားတွေကိုတော့အရာအမိမှတ်တမ်းတင်ခဲ့ကြတာဖြစ်တယ်။ပိဋကစာပေကိုလေ့လာမှတ်ရှုကြည့်မယ်ဆိုရင်အထုပ္ပတ္တိဟာနံပါတ်1နေရာမှာမရှိဘူး။ရသော်ဘုရားရဲ့အကြောင်းသိပင်လည်းနေရာတိုင်းမှတ်တမ်းတင်ထားတာမရှိဘူး။သို့တော်မြတ်စွာဘုရားဟောတဲ့တရားတွေကိုလွတ်မသွားအောင်တရားတွေကိုသာလည်းဦးစားပေးပြီးတော့မှတ်တမ်းတင်ခဲ့ကြတယ်။ဒါလည်းတနည်းအားဖြင့်ကျေးဇူးတင်စရာအလုံးကောင်းတယ်။တို့ဆိုရင်အဆုံးအမတရားတော်ကနည်းနည်း story တွေကများနေမှာဖြစ်နေတယ်။အခုတော့ story ဆိုတဲ့အကြောင်းအရာအထုပ္ပတ္တိကအနည်းငယ်သာပါပြီးတော့ပြောဆိုခဲ့တဲ့အဆုံးအမစကားတွေကပို့ပြီးတော့ပြည့်စုံတယ်။အဲ့ဒါကျေးဇူးတင်စရာကောင်းတယ်။ကျေးဇူးတင်စရာကောင်းတယ်။ပညာရက်တွေများစွာကြံရင်တယ်။သို့တော်များစွာကြံရင်ပေါ့လည်းပဲဘုရားဟောသမျှတရားတွေအလုံးကိုမှတ်တမ်းတင်နိုင်သလားလို့ဆိုမတင်နိုင်ပါဘူးအချို့ဝက်တော့တာမှတ်တမ်းတင်မြတ်စွာဘုရားဟောသမျှတွေလည်းအကုန်လုံးမှတ်တမ်းတင်တာမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်ကလည်းပဲအကုန်လုံးသိသမျှကိုအကုန်ဟောတာလားဆိုမဟုတ်ဘူးဟောတဲ့ဟောတဲ့ထားတော့ပဲဟောတယ်အကုန်ဟောတာမဟုတ်ဘူးသို့တော့သစ္စာ၄ပါးမဂ္ဂင်၈ပါးနိဗ္ဗာန်ရဖို့လမ်းကြောင်းကတော့ပြီးပြီးဆုံးအောင်ဟောခဲ့ဖြမစရိယာလို့ဆိုတယ်ဒီအကျင့်ကိုကျင့်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်လောက်အောင်မှာအကျင့်လမ်းစဉ်ကတော့ပြည့်ပြည့်ပေါ်အောင်ဟောခဲ့တာဖြစ်တယ်တချို့အကြောင်းအရာတွေကမြတ်စွာဘုရားကမဟောခဲ့ဘူးအကြောင်းတိုက်ဆိုင်မှသာဟောတယ်အကြောင်းတိုက်ဆိုင်မှုမရှိမဟုတ်ဘူးမြတ်စွာဘုရားဘာလို့တော့ဆိုရင်ဟောမယ်ဆိုလို့ရှိရင်လည်းနေတဲ့လူတွေကမျိုးကြီးမှာစัจ java လာပဲဆိုတာဘယ်နှခုရှိသလဲလူတွေကဘယ်ဘဝကစလာကြတာတော့ဒီလောကကြီးရဲ့အစကဘာတော့ဆိုပြီးတော့ဒီလိုမေးကြမဲ့လူတွေကအစသူ့နွားပြောက်သွားလို့နော်လက်စွပ်ပြောက်သွားလို့လာမေးတဲ့လူတွေကလည်းအများကြီးနေမှာပဲအဲ့လိုဟာမျိုးတွေနဲ့ဖြစ်နေမှာပေါ့နော်ကြာရင်ဘေးရင်ဆရာဖြစ်သွားလိမ့်အဲ့ဒါကြောင့်မို့အဲ့ဒါမျိုးတွေမဟုတ်ဘူးသို့တော့မြတ်စွာဘုရား cosmology လို့ခေါ်တယ်စัจ java လာအကြောင်းကိုတော့ကြောင်းတိုက်ဆိုင်လာတဲ့အခါမှာတော့ဟောပေးတာလေးတွေရှိတယ်စိတ်ဝင်စားစရာလေးပေါ့ကြောင်းတိုက်ဆိုင်လာရင်မြတ်စွာဘုရားဟောပေးမြတ်စွာဘုရားဟောတဲ့ cosmology စัจ java လာနဲ့ပတ်သက်တဲ့ဟောပြောချက်ကသုလနိကာလောကဓာတုတုတ်တို့အင်္ဂုတ္တပါဠိတော်မှာရှိတယ်မြတ်စွာဘုရားကစัจ java လာစက္ကဝါလဆိုတဲ့စကားလုံးကိုအသုံးမပြုခဲ့ဘူးအဲ့ဒီချိန်တော့လောကဓာတုဆိုတဲ့စကားလုံးကိုပဲအသုံးပြုပြီးတော့ဟောတာနော်လောကဓာတုဆိုတဲ့စကားလုံးကိုအသုံးပြုစက္ကဝါလဆိုတဲ့စကားလုံးကတော်တော်လေးနောက်ကျမှပိဋကစာပေထဲမှာရောက်လာတဲ့စကားလုံးလို့ဒီလိုယူဆရတယ်ဒီစကားဆိုတာတဖြည်းဖြည်းဝင်လာတာလေ living language တို့ရဲ့ထုံးစံတိုင်းလူတွေကပျော့နေရတယ်ထွန်းပြီးတော့ဝင်လာတာစကားတွေဆိုတာရက်နာမှာမဟုတ်တာ that language ဆိုတာကြတော့ပြောတဲ့လူမရှိတော့ဘူးဆိုရင်တည်သွားတဲ့ဘာသာစကားတစ်ခုပါဠိစာပေကိုနောက်တိုင်းကလူတွေက that language လို့ပြောကြတယ်လက်တင်စကားလည်း that language နော်အဲ့ဒီဘာသာစကားတွေကခဏပြောတဲ့လူတွေမရှိတော့သူကရှင်းတမ်းမနေဘူးပေါ့ရဆိုင်သွားပြီဆိုတဲ့အဓိပ္ပာယ်တည်သွားပြီလို့တော့ပြောတာတော့မဟုတ်ဘူးရဆိုင်ပြသွားပြီဒီဘာသာစကားကတော့မရှိတော့ဘူးရဆိုင်သွားပြီ that language တော့living language ဆိုတဲ့ဟာကျတော့ရှင်းတမ်းနေတဲ့ဘာသာစကားဗမာလူမျိုးတွေကဗမာစကားတွေပြောနေတော့ရှင်းတမ်းနေပြီလို့ဗကံပိခိတ်ကပြောတဲ့စကားသံတွေနဲ့ခဏပြောတဲ့စကားသံတွေကကွဲပြားခြားနားဘာလို့ဆိုရှင်းတမ်းနေတဲ့သဘာဝရဲ့အဓိပ္ပာယ်ပဲဒီတလုံးကိုဒီတလုံးတိုင်းဆွဲဆွဲမြဲမြဲပြောနေလို့ရှိရင်ရှင်းတမ်းတယ်လို့ပြောလို့ရမှာမဟုတ်ဘူးနော်ရှင်းတမ်းနေတယ်ဆိုတာစကားလုံးတွေကတွေးထင်ပြီးတော့ပြောနေကြမှာဖြစ်တယ်အဲ့တော့မြတ်စွာဘုရားကပထမဆုံးစัจ java လာအကြောင်းကိုဟောတဲ့အခါမှာလောကဓာတုဆိုတဲ့စကားလုံးကိုအသုံးပြုပြီးတော့ဟောခဲ့တယ်
အဲ့ဒီမှာဘာကြောင့်ဟောတာတော့လို့ဆိုတော့အမေးရှိလို့ဟောတာတကယ်ကတော့ဒီ cosmology ကိုမြတ်စွာဘုရားနိဗ္ဗာန်ရဖို့အတွက်ဘာမှအတ္တထမဟုတ်တဲ့အတွက်ကြောင့်ဟောလို့ရင်မဟုတ်ဘူးရှင်အာနန္ဒာကရုဏဝတီသုတ်တံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောမြတ်စွာဘုရားကရုဏဝတီသုတ်တံမှာဝိတ္တဘုမြတ်စွာဘုရားရဲ့တပည့်ယဟန်တော်တစ်ပါးအဲ့ဒီယဟန်တော်တစ်ပါးဟာသူကမြတ်စွာဘုရားရဲ့တိုက်တွန်းချက်အရာကောင်းကင်ယံကိုတက်ပြီးတော့သမဘဝင်စားပြီးတဲ့အခါမှာစัจ java လာကြားအောင်စัจ java လာတိုက်တည်ကြားအောင်သူကမြတ်စွာဘုရားဟောတဲ့ခန္ဓာလေးတစ်ပုဒ်ကိုကောင်းကင်ယံကနေရွတ်တယ်ယောဣမတ္တမေဓမ္မဝိနိအပ္ပမတ္တောဝိဟတတိပါဟာယဇာတိတန္တရာဒုက္ခတန္တံဂရိတတိဓမ္မဝိနည်းဆိုတဲ့သာသနာတော်မှာတဲ့ကျိုးကျိုးဆာဆာနေမယ်ဆိုလို့ရှိရင်ထပ်မွေးဖွားပြီးတော့တန်တရားလဲရတဲ့တန်တရားကိုဆင်းရဲကနေပြီးတော့ဒီဒုက္ခကြီးကိုအဆုံးသတ်နိုင်မှာဖြစ်တယ်တန်တရားလဲရတဲ့ဒုက္ခကြီးကိုအဆုံးသတ်နိုင်မှာဖြစ်တယ်ဒီအိဗယ်ပါတဲ့ခန္ဓာလေးကိုဟောအဲ့တော့စัจ java လာ1000ကကြားအောင်သူကစัจ java လာ1000ကကြားအောင်ဒီမြတ်စွာဘုရားရဲ့ဝိတ္တဘုမြတ်စွာဘုရားရဲ့တပည့်ကဒီလိုစွမ်းနိုင်တယ်လို့ဆိုရှင်အာနန္ဒာကသိချင်တယ်ရှင်ဘုရားတဲ့သူက1000ကြားအောင်ပြောနိုင်တယ်မြတ်စွာဘုရားကဘယ်လောက်ကြားအောင်ပြောနိုင်တော့မြတ်ဆိုတော့မြတ်စွာဘုရားကအာနန္ဒာသူကတာဝကငါကဗုဒ္ဓသူကမှတ်လို့ပထမမပြောဘူးအဲ့တိုင်းပဲပြောတယ်နော်ဟိုကတာဝကပဲငါကဗုဒ္ဓအဲ့ဒါကိုသိကျင်တော့ရှင်အာနန္ဒာကမေးတဲ့အခါကျတော့မြတ်စွာဘုရားမိစัจ java လာ3မျိုးအကြောင်းကိုကြားဘူးလားဆိုဟောတော်မူပါဗျာဆိုအဲ့ကျတော့ဟောစัจ java လာအကြောင်းနော်စัจ java လာတွေဖွဲ့စည်းပုံကိုပြောလိုက်တာစัจ java လာဂရေတသိန်းအကြောင်းထီတော့စัจ java လာ1000ကနေဂရေတသိန်းထီတော့မြတ်စွာဘုရားအဲ့ဒီဂရေတသိန်းသောစัจ java လာတိဒဟတိမဟာဒဟတိလောကဓာတုလောကဓာတ်မြတ်စွာဘုရားအတန်နဲ့လောကလူသားတွေအားလုံးကြားအောင်ပြောနိုင်တယ်ဘယ်ပုံကြားအောင်လုပ်တယ်လဲလူတွေဆိုတာလေဒီစัจ java လာဆိုတာအချိန်ချင်းနဲ့တူချင်မှတူမှာအိတ်တဲ့သူကအိတ်နေမှာရှိဘူးနော်အိတ်တဲ့စัจ java လာအိတ်နေလေဖြစ်နေတဲ့စัจ java လာနေလေညဖြစ်တဲ့စัจ java လာညတူညီတဲ့အနေအထားမျိုးရှိတယ်အဲ့ဒီအချိန်မှာအားလုံးတတိမူမိအောင်လက်စော်ပြားမလုပ်လိုက်တော့ဆိုညခုံးမှရှိတဲ့ညခုံးမွေးတုံးပုံဆန်းတော်မှရှိတဲ့ဆံမယ်ညိုသောရောင်ခြည်တော်ကိုလွတ်ပြီးတော့လောကကြီးတစ်ခုလုံးကိုအမှောင်ချလိုက်တယ်လင်းနေတဲ့အချိန်မှာအမှောင်ချပြလိုက်တဲ့အခါကျတော့အားလုံးကကြီးမားတဲ့အမှောင်လူကြီးကိုမြင်ပြီးကြောက်လန့်တကြားဖြစ်သွားလင်းနေရကမှောင်သွားတယ်လို့သူဆိုမှောင်တဲ့နေရာလည်းပိုးမှောင်သွားတယ်ဆိုဘာဖြစ်တာပါလဲဆိုလူတွေဟာလှုပ်လှုပ်ရွရွညှိုးထလာတဲ့အချိန်လေးမှာအုံနှလုံးမွေးညင်းဆိုတဲ့မြတ်စွာဘုရားရဲ့လက်ရည်ခွေးပြီးတော့နေတဲ့မွေးညင်းလေးနှခုံးနှစ်ခုကြားမှာရှိတဲ့အုံနှလုံးမွေးညင်းဟာခွေးလှုပ်နေတဲ့ဩရဒရောင်ချီတော်လွတ်လိုက်ကမှာအမောင်လူကြီးကပြောက်ွယ်သွားပြီဖွေးလက်သွားတယ်အဲ့ဒီအချိန်လေးမှာမြတ်စွာဘုရားဒီတရားကိုဟောလိုက်တာအဲ့ဒီနည်းနဲ့ဒီစัจ java လာမှာရှိတဲ့တရားတွေအားလုံးကြားအောင်လို့မြတ်စွာဘုရားကအတန်ပြုခဲ့တယ်လို့အဲ့ဒီလိုရှင်အနန္ဒာရဲ့မေးလျောက်မှုကြောင့် cosmology ဆိုတဲ့စัจ java လာအကြောင်းကိုဟောတာယင်းကဟောထားဘူးလေပြည့်စုံတော့တာနော်သုရဏိကလောကဓာတုသုတ်ဆိုတာရှိတယ်အဲ့တော့အခုကဒါပြောလို့ရင်မဟုတ်ဘူးမြတ်စွာဘုရားမဟောတာတွေအများကြီးရှိတဲ့အကြောင်းနော်ဟောတာတွေလည်းရှိတဲ့အကြောင်းအဲ့ဒါလို့
မြတ်စွာဘုရားဟောသမျှတရားတော်တွေအကုန်လုံးမှတ်တမ်းတင်နိုင်တာမဟုတ်ဘူးဟောတာကလည်းအလွန်နည်းတယ်အကျိုးရှိတဲ့အခါအကြောင်းတိုက်ဆိုင်လာမှဟောတာဖြစ်လို့အဲ့ဒီတရားတော်တွေကိုမှတ်တမ်းတင်ပြီးတော့ထားတာအခုအဲ့ဒီမှတ်တမ်းတင်ထားတဲ့ထဲပဲမြတ်စွာဘုရားတရားကိုသာလည်းမှတ်တမ်းတင်တာမဟုတ်ပဲနဲ့အခုလိုရဟန္တာပုဂ္ဂိုလ်တွေဟောသွားတဲ့အသားတိုက်တဲ့တရားတွေနတ်တွေပြမာတွေလျောက်ကြားသွားတဲ့မှတ်သားလိုက်တဲ့တရားနဲ့ပတ်သက်တဲ့စကားတွေဒါတွေအားလုံးကိုမှတ်တမ်းတင်ထားအဲမှတ်တမ်းတင်ထားတဲ့တူအခုထေရဂါထာဆိုတဲ့ကျမ်းကမထေမြတ်တို့ရဲ့အမတ်တရားစကားများဆိုတာမှတ်တမ်းလုပ်ထားတယ်ဘုန်းကြီးတို့တွေကိုကြားနာခွင့်ရတယ်အဲ့တော့ကင်္ခာယေဝရဆိုတဲ့မှတ်တမ်းတင်တဲ့အခါမှာအတ္တဂရာတွေကသူဟာဘယ်မျိုးသားလဲလို့ဆိုရင်တာဝတိမျိုးသားတဲ့တာဝတိမျိုးတဲ့ကပတ်စံချမ်းသာတဲ့မျိုးရိုးတဲ့ကနေပြီးတော့လူဖြစ်လာတဲ့ပုဂ္ဂိုလ်ခြေတော်အကြောင်းမြတ်စွာဘုရားကြွရောက်သတင်းသုံးတဲ့အချိန်မှာတာဝတိမျိုးသူမျိုးသားတွေကမြတ်စွာဘုရားစိတ်သွားပြီးတရားနာကြတယ်အဲ့ဒီတရားနာတဲ့တရားနာပရိသတ်တွေမှာသူပါသွားတယ်ပါသွားပြီးတရားနာလို့သူဟာကြီးညိုတရာပွားပြီးတော့လူဘဝကခွာရှောင်ပြီးတော့ရဟန်းမောင်ဝတ်သွားတယ်လို့ဒါအထက်ကရာတွေမှာဒီလိုဆိုတယ်သို့တော့ကွဲလွဲချက်ကဘာဖြစ်လဲကွဲလွဲချက်တွေရှိလာတယ်မှတ်တမ်းတင်တာကွဲလွဲမှုရှိလာအပဋ္ဌာနာဆိုတဲ့ပါဠိတော်ကသူကိုယ်တိုင်ပြန်ပြောတဲ့ autobiography ပုံစံမျိုးနဲ့သူကိုယ်တိုင်ပြန်ပြောတဲ့စကားဟာအဲ့ဒါတွေကိုမှတ်တမ်းယူကြည့်သူကိုယ်တိုင်ပြန်ပြောတာကြတော့တာဝတိမျိုးကမဟုတ်ဘူးအဲ့တော့သူကိုယ်တိုင်ပြောတာကိုပဲပုံပြီးတော့မှတ်တမ်းတင်ရမှာဖြစ်တယ်ပေါ့အထက်ကရာပြောတာကိုမေ့ထားလိုက်တော့နော်တာဝတိမျိုးသားဆိုတာမေ့ထားလိုက်ပြီသူကိုယ်တိုင်ပြောတဲ့အတိုင်းမှတ်ကြည့်အောင်သူဟာဘယ်မျိုးသားလဲဘယ်သူလဲဆိုတာကိုအပဋ္ဌာန်ပါဠိတော်မှာသူကဘယ်လိုပြောတော့ပစ္စည်းမေစဘဝေဓာနိနောက်ဆုံးဘဝသူရောက်လာသူရဲ့နောက်ဆုံးဘဝဆိုတာဘယ်ကနေစပြီးသူလူလောကထဲမှာထင်ရှားလာတော့ဆိုဒီကဘာကနေပြန်ရည်တွက်လိုက်လို့ရှိရင်ကဘာတသိန်းဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားဆိုပွင့်ခဲ့တယ်အဲ့ဒီဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားလက်ထက်မှာဘုရားနဲ့တွေ့ဆုံပြီးချင်းညိုသရာပွားပြီးကုသိုလ်ကောင်းမှုတွေလုပ်ခဲ့တယ်အဲ့ဒီကနေပြီးကုသိုလ်တွေလုပ်လို့ဘဝတန်တရားဆက်ဆက်တန်တရားလဲခဲ့ပြီးတော့အခုနောက်ဆုံးဘဝလို့ဆိုတဲ့အချိန်မှာဂေါတမမြတ်စွာဘုရားပွင့်တဲ့အချိန်သူ့ရဲ့နောက်ဆုံးဘဝဒီမှာလူလာဖြစ်တယ်လို့ပြောတာပစ္စည်းမေစဘဝေဓာနိယခုနောက်ဆုံးဘဝမှာတော့တဲ့ဇာတောဟံကောလိယပုရိကောလိယမျိုးမှာသူမွေးခဲ့ပါတယ်လို့ဆိုတယ်ကောလိယဆိုတာတာကိယနဲ့ကောလိယနှစ်ခုရှိတယ်တက္ကတိုင်းမှာတာကိယနဲ့ကောလိယမြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေကောလိယဆိုတာမေတော်အမျိုးတာကိယဆိုတာခမည်းတော်အမျိုးအဲ့ဒီမိဘဖဘက်အမျိုးတွေကအမေဘက်ကအမျိုးကောလိယမြို့မှာသူဟာမွေးဖွားခဲ့သူဖြစ်တယ်ဆိုတော့ကောလိယမှာဆိုရင်တော့သူကမင်းမျိုးအနေနဲ့မွေးဖွားခဲ့သူလို့ဒီလိုဆိုမင်းမျိုးဖြစ်ခဲ့တယ်ဒါကြောင့်မို့သူကပြန်ပြောတယ်ခတ္တိယေကုလတံပန်နေဖိတေအိဋ္ဌိမဟာတနေသူနောက်ဆုံးဘဝမှာကောလိယမင်းမျိုးမှာသူမွေးခဲ့တာတဲ့ဖိတေအိဋ္ဌိမဟာတနေအဲ့ဒီအချိန်မှာတာယာဝါပြောတယ်အားလုံးပြည့်စုံတယ်စီးပွားဥစ္စာတိုးတက်စီးပွားဥစ္စာဘလောက်တိုးတက်တယ်ဆိုတာကိုစဉ်းစားကြည့်အဲ့ဒီခေတ်ကချမ်းသာပုံကတစ်မျိုးတော့ခုခေတ်လိုတော့ကာကြီးတွေတော့စိတ်နိုင်မှုပေါ့ရှိမှမရှိတာတိမ်များလည်းမရှိသို့တော့သူတို့ချမ်းသာကြွယ်ဝမှုကဘုရားမှာချမ်းသာကြွယ်ဝမြတ်စွာဘုရားရဲ့ဖခင်ကြီးတော်သုတ္တရဏမင်းကြီးအိမ်မှာဆိုရင်အလုတ်သမားတွေကိုနေ့စဉ်တလေးတံပေါက်ထမင်းနဲ့ကျွေးတာတဲ့အဲ့ဒါသာစဉ်းစားကြည့်ဒီပြင်အိမ်တွေမှာဆိုရင်စကွဲထမင်းနဲ့ပအုံးရည်ဟင်းလေးနဲ့ပဲကျွေးတယ်ဒီဘုရားရဲ့မြတ်စွာဘုရားရဲ့လောင်းတော်တို့ရဲ့အိမ်မှာဆိုလို့ရှိရင်ကောင်းပြီဆိုတဲ့စားစာတွေကျွေးတယ်လို့သူတို့ဆိုတယ်ချမ်းသာလို့ကျွေးတယ်နော်ချမ်းသာကြွယ်ဝမှုရှိကြတယ်ဒါကြောင့်လို့သူကပြောတာခတ္တိယေကုလတံပန်နေတကယ်ကိုဆွေကြီးမျိုးကြီး
မင်းဆိုးရာစာမျိုးတွေမှာတဲ့ဖီတီဟောပြောတယ်သားရတယ်အိတ်တီပြည့်စုံတယ်မဟာတဏိဥစ္စာဒနာကြွယ်ဝချမ်းသာတယ်ဆိုတဲ့အမျိုးမှာသူဟာလူဖြစ်ခဲ့တာပါလို့သူ့ဘဝသူပြန်ပြောပြတဲ့စကားပဲအဲ့ဒါလို့ပြောပြီးသူဆက်ပြောတာယထာကပိလဝဋ္ထုတမိဗုဒ္ဓဓမ္မမထေတိမြတ်စွာဘုရားဟာကပိလဝမြို့ကိုကြွလာပထမချိန်ကြွတာရှိတယ်ပထမချိန်ကြွတာဆိုလို့ရှိရင်ဘုရားဖြစ်ပြီးတဲ့နောက်တစ်နှစ်အကြာတပေါင်းလာပြီးမှတော့တဲကနေစပြီးခရီးထွက်ပြီးဆုံးလာပြီးမှရောက်သွားတယ်အဲ့ဒါပထမချိန်ကြွတာနောက်ကြွတဲ့အချိန်လေးလည်းရှိသေးတယ်ဘယ်ချိန်ရင်လို့တော့မသိဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကပိလဝမြို့ကိုကြွလာတဲ့အခါမှာတဲ့တရားဓမ္မကိုဟောပြောခဲ့တယ်ဆွေတော်မျိုးတော်တွေတရားဟောတယ်နော်ယထာကပိလဝဋ္ထုတမေဗုဒ္ဓဓမ္မမထေတိမြတ်စွာဘုရားဟာကပိလဝမြို့မှာတရားဟောခဲ့တယ်တဲ့တဒါပတန်သောတုကတိပပ္ပစိနာကာရိယအဲ့ဒီမှာတာဂုမင်းသားတွေကောလိယမင်းသားတွေဟာမြတ်စွာဘုရားပေါ်မှာကြီးညိုပြီးတော့ရဟန်းဝကြတာအများကြီးပဲအဲ့ဒါလို့ရဟန်းဝကြတဲ့အထက်ပဲသူလည်းအဲ့ဒီထဲမှာပါဝင်ပြီးတော့အဲ့ဒီတော့ကရဟန်းဝခဲ့တယ်ဘုရားတရားနာရတဲ့အခါမှာကြီးညိုသနာပွားပြီးတော့တောထွက်ပြီးသာသနာ့ဘုံဝင်လိုက်တယ်ပေါ့သာသနာ့ဘုံရောက်လာတဲ့အခါမှာသူ့ရဲ့စိတ်တွေသဘောထားအားလျော်စွာမြတ်စွာဘုရားသခင်ကိုရောမြတ်ကဝိနည်းသိက္ခာပုဒ်ပြညတ်ထားတာရှိတယ်အဲ့ဒီပြညတ်ချက်တွေနဲ့ပတ်သက်ပြီးတော့လောက်ကောင်းလားမလောက်ကောင်းလားဆိုတဲ့အပေါ်မှာတန်တရားသူများတဲ့ချီးတဲ့ပုဂ္ဂိုလ်ဖြစ်လာတန်တရားချီးတဲ့ပုဂ္ဂိုလ်ဖြစ်လာသူကအများအားတန်တရားအားကြီးတဲ့လူဆိုတာတယောက်နဲ့တယောက်တူတန်တရားချီးတဲ့ပုဂ္ဂိုလ်ဘယ်သူမှမသိငါဘူးနော်တန်တရားချီးလွန်တဲ့ပုဂ္ဂိုလ်အဲ့မှာသူပြန်ပြောတာပါပြောတော့ဆိုကင်ခာမေဘဟုလာအာတိသူကအများအားတွေးတောတယ်တွေးတောပြီးတော့သူမဆုတ်ဖြတ်နိုင်တန်တရားဖြစ်တယ်သူရတွေးမှတန်တရားဆိုတာဖြစ်တာဟုတ်ဘာမှမတွေးဘဲနဲ့အေးဆေးဆေးနေတဲ့လူလည်းရှိတာသူကတော့မဟုတ်ဘူးတွေးတယ်အတွေးများတဲ့ခါကျတော့ကင်ခာမေဘဟုလာအာတိကပ္ပကပ္ပိတဟိထိုကိစ္စတွေမှာယဟန်တန်ဃာတွေလုကောင်းသလားယဟန်တန်ဃာတွေနဲ့အဆတ်သလားသုံးဖို့မလုကောင်းဘူးလားမအဆတ်ဘူးလားဆိုတဲ့အချက်တွေနဲ့ပတ်သက်ပြီးတော့သူဟာတန်တရားပွားတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့လိုတန်တရားပွားခဲ့တယ်ဆိုတဲ့အကြောင်းပြန်ပြောအဲ့တော့သူတန်တရားပွားဖို့လေးတစ်ခုပြောပြမြတ်စွာဘုရားကယောပနဘိက္ခုဝိကာလေခာရဏိယဝဘောဇနိယဝခာရိယဝဘုံဇေယဝပါစိတ္တယဝိကာလအချိန်စွန့်စားရမယ့်အချိန်မဟုတ်တာနေ့မွန်လွဲတဲ့အချိန်ကနေပြီးနောက်တည့်အာယုမတက်မီအတွင်းဝိကာလအချိန်မှာခဲဝယ်ဘောဇင်ကိုစားမယ်ဆိုရင်ပါစိတ်အဘသင်တယ်လို့မြတ်စွာဘုရားအဲ့လိုအဲ့ဒီပဲခဲဝယ်ဘောဇင်ဆိုတဲ့နေရာမှာခဲဝယ်ဆိုတာလူတွေကြွကြွဝါစားတဲ့ပုံပဲတည်စားခဲဝယ်ဘောဇင်ဆိုတာအမာကန်စားတဲ့သမင်းဟင်းလို့ပြောပါစို့နော်အဲ့ဒီခဲဝယ်ဘောဇင်တွေကိုဝိကာလအချိန်မှာမစားရဘူးပြီးတော့ကာလိက၄မျိုးဆိုပြီးတော့သတ်မှတ်ထားတာရှိတယ်နော်ယာဝကာလိကဘုန်းကြီးတွေရဲ့သုံးလေးပါယာဝကာလိကဆိုတာမနေ့အာယုန်တက်တဲ့အချိန်ကနေပြီးတော့12နာရီအတွင်းအချိန်လေးမှသုံးရတဲ့စားရတဲ့စွမ်းတို့မုံတို့မုံပဲသေးစားတိနံမျိုးစုံအဲ့ဒါကိုယာဝကာလိကလို့ခေါ်တယ်ယာဝကာလစားချိန်အတွင်းသာစားနိုင်တယ်လို့ဆိုလိုတဲ့ပစ္စည်းကတစ်မျိုးနော်အဖြောယမကကြတော့ယာမကာလိကပထမအရန်အတွင်းဘိခေညနေမှာပြောရင်မကကပ်ပြီးနောက်တည့်ရမကူရဘူးဒီမှာပဲတောင်းအောင်ရမကာလိကအဲ့ဒါကတခုတတ္တဟကာလိကဆိုတာတခါကတ်ခံထားလို့ရှိရင်9ရက်ထားနိုင်တယ်ထောပတ်တို့ပြားရည်တို့နော်စီတို့စီဦးတို့တင်းလဲတို့ဆိုတာတွေ
အဲ့ဒါတွေက9ရက်ဆိုပြီးထားတတ္တကာလိကနောက်ဆေးပစ္စည်းယောဂရှိလို့သုံးဖို့ဆေးပစ္စည်းဆိုတာတခါကခံနိုင်တစ်တလုံးကခံရလို့တော့ဘူးအဲ့လိုယဟန်တန်ဃာတွေမှာနော်ယာဝကာလိကကာလဆိုတာအချိန်ပိုင်းလေးကာလိကအချိန်ပိုင်းရှိတဲ့ပစ္စည်းလို့သူပြောတာနော်ယာဝကာလိကတမနေ့ပဲယာမကာလိကတညနေပဲတတ္တဟာကာလိက9ရက်တတန်းရှိတယ်ယာဝဇီဝိကတစ်တလုံးတတန်းရှိတယ်ပစ္စည်းအိဆွမ်းရမဖြစ်ဘူးလို့ပြောတာပေါ့နော်ယာဝကာလိကအိဆွမ်းရဖြစ်သွားပြီမနေ့ကမုန်းတွေပါတွေမနေ့ကထားလို့ရှိရင်7 နာရီကျော်ရင်စွန့်ပြရဆိုင်တော့ကိုဘုန်းကြီးပစ္စည်းတွေယူချင်တာယူဘုန်းကြီးတွေမှာဆိုင်နော်မနေ့ကထားတဲ့အစားအစာသူ7 နာရီကျော်သူမပိုင်တော့အဲ့ဒီပါအဲ့ဒါလို့ကာလိက၄မျိုးယာမကာလိကကိုကြည့်ပြီးတော့လူတွေကဘာလို့တော့ယမကာတဲ့အဲ့ဒီယမကာတော့မဟုတ်ဘူးဆိုယာမကာလိကဆိုတာယာမဆိုတာညင်ပထမယံယာမပထမယံဒုတိယယံပစ္စမယံဆိုရင်3ယံရှိအဲ့ဒါပြောတာယာမကာလိကကိုအဖျော်ကိုပြောတာဖြစ်တဲ့အတွက်ကြောင့်ယမကာဆိုပြီးလောက်ကြပြန်သူတို့လည်းအဖျော်ကြီးတောက်တာပေါ့အဲ့တော့ယမကာဆိုအရိယလာလို့မှတ်တာအဲ့လိုဘုန်းကြီးတွေစာအာဟာရနဲ့ပတ်သက်ပြီးတော့၄မျိုးခွဲတာရှိတယ်တရက်တော့ဒီရှင်ကင်္ခာယေဝရကခီးသွားတာသူ့နောက်ပါတပည့်တွေနဲ့သူခီးသွားတဲ့အခါကျထညက်လုတ်တဲ့ထညက်ချက်တဲ့ဖိုးကိုသွားကြည့်တယ်ထညက်ခဲတာကိုသွားကြည့်အဲ့ဒီခေတ်တုန်းကထညက်ခဲထဲမှာဘာတွေထည့်တုံးဆိုမုံညက်ထည့်တယ်ခဲအောင်လို့ထညက်ထဲမှာမုံညက်ထည့်တယ်ပြာထည့်တယ်နော်ပြာထည့်တယ်ခုခေတ်တော့ဘာတွေထည့်တုံးဆိုပြောတယ်ကြောက်ဘူးတော့ကိုတော့ထညက်ဖို့မရောက်ဘူးတော့ဘာတွေချက်မှမသိဘူးအဲ့တော့ဟိုရင်ထနောင်းခောက်တွေပါထည့်တယ်လို့ကြားတယ်အရက်ချက်ရင်လည်းထနောင်းခောက်ထည့်တယ်ဒါမှမဟုတ်ထနောင်းမင်းကြီးခွာထားကြတာအဲ့မှာအဲ့ဒါလို့ထညက်ချက်တဲ့အခါမှာထည့်တဲ့အခါမှာသူတစ်ခုခုမြန်မာအောင်ထုံးထည့်တာလည်းရှိတယ်နော်ထည့်တာရှိတယ်အဲ့စာထဲမှာတော့သူဝင်ကြည့်လိုက်တဲ့အခါမှာပြာထည့်တယ်တဲ့မုံညက်ထည့်တယ်အဲ့ဒီနှစ်ခုထည့်ပြီးတော့ထညက်လောက်တာကိုသူတွေးခဲ့တဲ့အခါကျတော့မုံညက်ဆိုတာမနေ့ပဲစားလို့ရမယ်ယာဝကာလိကဖြစ်တယ်ထညက်ဆိုတာကျတော့တင်လေမြတ်စွာဘုရား9 ရက်ကတ်ခံထားနိုင်တဲ့အထက်မှာပါတယ်တတ္တဟာကာလိကသူကအဲ့ဓာတွေထဲ့တာမြင်တဲ့အခါကျတော့ဟာထညက်ညနေမစားကောင်းဘူးနော်သူတို့တွေမစားကြနဲ့ညနေမစားကောင်းဘူးဒီလိုမုံညက်တွေပါနေပြာတွေပါနေမစားရဘူးဆိုပြီးတော့အဲ့ဒီလိုထညက်ကိုတပည့်ပိဋကနဲ့တော့တန်လျာရှိတယ်ဒီထဲကိုမုံညက်တွေပါနေတယ်အဲ့ဒါညနေမစားကောင်းဘူးဆိုမစားတန်လျာရှိတယ်သူကနော်မစားကောင်းတဲ့ဟာဖြစ်မြတ်စွာဘုရားကဒီကုလဆိုတာအကြောင်းရှိလို့ရှိရင်ထညက်ကိုညနေမှာဒေနာယောဂါတို့ဘာလို့ရှိရင်စားကောင်းတယ်လို့ဒီလိုခွင့်ပြုထားတာ။သူကတန်တရားရှိပြီးတော့မစားကောင်းဘူးဆိုသူတပည့်တွေရောမစားကြဘူးရှောင်ကြ။အဲ့ဒါကတစ်ခု။နောက်တစ်ခုကျတော့သူလမ်းသွားရင်ဘာတွေတွေ့တော့ဆိုလူမစင်ပုံတွေ့။အဲ့ဒီမစင်ပုံကကလားဆိုတော့ကလပဲတွေပဲနောက်တွေစပြီးတော့ပါထားတဲ့မစင်ပုံဖြစ်တယ်။အဲ့ဒီမစင်ပုံတွေကပဲနောက်ပင်ကြီးကပေါက်တယ်။ပေါက်တော့သူကတွေးတယ်။ဟာပဲနောက်တွေကစားပြီးတော့လည်းပဲအပင်ပြန်ပေါက်တယ်လူပိုက်ထဲရောက်ပြီးတော့လည်းအပင်ပေါက်တယ်အဲ့တော့ပဲနောက်တွေလည်းမစားနိုင်ဘူးမုတ်ကဆိုနော်အဲ့ပဲနောက်လည်းမစားကောင်းဘူးဆိုပြီးတော့သူကအဲ့လိုတန်တရားနဲ့သူ့တွေလည်းမစားဘူးသူလည်းမစားဘူးတန်တရားရှိလို့ရှောင်းတယ်အဲ့တော့မြတ်စွာဘုရားစီရောက်တဲ့အခါကျတော့သူ့ရဲ့တန်တရားတွေနဲ့ဖြစ်တော့မြတ်စွာဘုရားဘာပြောတော့ဆိုယဟန်တွေကိုမေးထညက်သေးကိုမုံညက်တို့ပြာတို့ထဲတာဘာအတွက်ထဲတာမာဖို့ထဲတာပါအဲ့တော့မာဖို့ထဲတယ်ဆိုလို့ရှိရင်စားကောင်းတယ်ဆိုမြတ်စွာဘုရားခွင့်ပြုပေးတယ်ဥပဒေပြန်ပြညတ်ပေးရတယ်သူတန်တရားဖြစ်တယ်နောက်ပဲနောက်ပင်ကဖိုက်ထဲရောက်ပြီးတော့အစာချေလို့စွန့်တဲ့အခါမှာပြန်ပြီးတော့အပင်ပေါက်တယ်လို့သူကယုံတာအဲ့တော့မြတ်စွာဘုရားအဲ့ဒါကြတော့ကဲ
စားပြီးတဲ့ပဲနောက်စေးကပေါက်ပြီးဖြစ်စေမပေါက်ပြီးဖြစ်စေပဲနောက်စားကောင်းပါတယ်လို့ဆိုပြီးတော့ပြန်ရှင်းပြအဲ့ဒါသူတိုင်နေရနဲ့ပတ်သက်တဲ့ဝိထုဇာလနှစ်ပုဒ်ပဲသူများလို့မဟုတ်သူကြမ်းကြမ်းဖန်ဖန်တန်တရားဖြစ်တဲ့ပုဂ္ဂိုလ်ဒါကြောင့်မို့အဲ့ဒီကစပြီးသူ့ကိုဥကင်္ခာယေဝဒလို့ခေါ်ကြတယ်တန်တရားကြီးတဲ့ကိုရောဆိုပြီးတော့သူအဲ့လိုခေါ်ကြတယ်အဲ့ဒါလိုကနေပြီးတော့နောက်ပိုင်းကတော့တရားဓမ္မကျင့်ကြံကြဖို့အထောက်တော့ရဟန္တာတော့ဖြစ်မှာပေါ့နော်အဲ့ဒါကိုသူပြန်ပြောပြတာကင်္ခာမေဘဟုလာအာတိသူကတန်တရားကြီးကြီးခဲ့တယ်ကပ္ပကပ္ပေတဟိတဟိထိုတို့ကိစ္စတွေမှာဒါရဟန်းတော်တွေအတွက်အသတ္တလားပါသဘူးလားဆိုတာနဲ့ပတ်သက်ပြီးတန်တရားတွေဖြစ်တယ်တပ္ပန္တံဝိနည်းဖုတ်တော်ဒေသတဝဓမ္မမုဒ္ဓမာမြတ်စွာဘုရားသခင်ကိုရောမြတ်ကအကောင်းဆုံးဒေသနာတရားကိုဟောပြောပြီးသူ့ရဲ့တန်တရားတွေကိုဖယ်ရှားပေးခဲ့ပါတယ်မြတ်စွာဘုရားကိုကျေးဇူးတင်တယ်ပေါ့လို့ဆိုသူတန်တရားတန်လန်းနဲ့လောက်ကောင်းသလားမလောက်ကောင်းဘူးလားနဲ့အဲ့လိုဖြစ်ခဲ့တယ်တဲ့သူပြန်ပြောပြတာနော်အဲ့ဒီလိုတန်တရားကင်းအောင်ဘုရားကရှင်းပေးလိုက်တဲ့အခါမှာစိတ်ချမ်းသာမှုရပါတယ်ချို့ကြတော့ကုသီလာလေးကိုကိုဆင်ရင်ကုသီလာကိုကိုစင်ကြယ်ခြင်းတဲ့အခါကျတော့ညာနေမှာဝိနည်းကုက္ကုစာဆိုတဲ့တန်တရားဖြစ်တတ်တယ်အဲ့ဒါတကယ်စင်ကြယ်အောင်လုပ်ချင်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါအနောက်ရှက်ကြီးတစ်ခုပဲနော်ငါသီလာစင်မစင်ကြယ်လားတန်တရားတွေဖြစ်တယ်အဲ့ဒါလို့တန်တရားတွေများပြီးတော့ဒုက္ခရောက်တဲ့ပေါ့တချို့လဲဘုန်းကြီးတွေကဘုန်းကြီးဘွားနဲ့နေအာဘကရှိတော့တန်တရားတွေများလာတဲ့အခါကျလူထွက်ကြတဲ့ကိုယ်တော်တွေလည်းရှိတယ်တန်တရားကြောင့်လူထွက်တာကိုယ်သီလာကိုကိုအားမရတဲ့အခါလူထွက်လိုက်ကြအဲ့ဒါလို့ဒီမြန်မာပြည်မှာအစဉ်လာတစ်ခုရှိတယ်ဆရာတော်ကြီးတွေအစဉ်လာတစ်ခုဖြစ်ဘာဖြစ်လဲဆိုလို့ရှိရင်ပြန်တော်မူကနေကြတော့ဖိုးသူတော်ဝတ်လိုက်ကြတယ်နော်ဘာဖြစ်လို့ဖိုးသူတော်ဝတ်တော့ရဟန်းဘဝမှာအဘဆိုတာတက်တတ်တယ်မသိဘဲနဲ့တင့်နေတဲ့အဘမျိုးကလည်းရှိတတ်တယ်မြတ်စွာဘုရားဟောတယ်အဘတန်လန်းနဲ့သိလို့ရှိရင်ငရဲတဲ့တိရစ္ဆာန်တစ်ခုခုပဲလို့ဟောထားတော့ကြောက်တယ်ကြောက်တော့ဘုန်းကြီးဘုရားမှာနေလို့ရှိရင်ဒီသီလမစင်ကြယ်လို့ရှိရင်ငါတို့ဘုရားအဆင်မပြေဘူးအဲ့တော့10ပါးလေးနဲ့ပဲနေတော့မယ်9ပါးလေးနဲ့နေတော့မယ်ဆိုသိမဲ့ယောဂဖြစ်လာပြီဆိုရင်ကျွတင်ပြီးလူထွက်ပလိုက်ကြတယ်မသိလို့ရှိရင်ဖိုးသူတော်တန်လန်းဖြစ်နေကြနော်သိသွားရင်တော့ကိစ္စမရှိဘူးအဲ့ဒါမြန်မာရာဇဝင်မှာရှိတယ်မြန်မာရာဇဝင်မှာရှိတယ်လူလဲကြတယ်ဆိုရင်အစင်လာလေးတစ်ခုရှိတယ်နော်ဒီကနေ့မှဆိုရင်အဘတန်လန်းနဲ့မသေးချင်လို့လူလဲပြီးတော့၅ပါးသီလလေးနဲ့သေးကြတယ်တန်တရားကြောင့်မို့လို့အဲ့လိုလုပ်တယ်နော်အဲ့ဒီမှာရှင်ကင်္ခာယေဝဒဟာလည်းပဲနေမတိထိုင်မချိလို့ပဲဟိုဟာလေးဆိုရင်အမအကလာလုံးဝလုံးကောင်းရလားဒါလေးရောသိက္ခာပုဒ်များထိနေမလားသူ့စိတ်ထဲမှာအဲ့လိုတန်တရားတွေကအလွန်ကြီးနေတော့မြတ်စွာဘုရားအဲ့ဒီတန်တရားတွေကိုဖျောက်ပြီးတော့ဟောပြီးအဲ့လိုပုဂ္ဂိုလ်မျိုးတွေရှိတယ်ဘုရားလက်ထက်တော့ကသိက္ခာပုဒ်150 129သွယ်တဲ့ကခဏနဲ့တက်ပြီးပြောလို့ဆိုရင်140ကျော်လေးပဲရှိတယ်အလုံး150ထားသိက္ခာပုဒ်150နဲ့ပတ်သက်ပြီးတော့အလေးနဲ့ထားပြီးဆင်ញင်သုံးသက်တဲ့ကိုရောတော်ကဘုရားတော်လျှောက်တယ်ရှင်ဘုရားတဲ့သိက္ခာပုဒ်တွေကအများကြီးတယ်150ကျော်ရှိတယ်ဒီတော့မကျင့်နိုင်ဘူးတဲ့အဲ့ဒါတွေမကျင့်နိုင်တော့ဘူးတဲ့များတော့အကြည့်လိုက်တာနိုင်ဘူးတဲ့ကုန်လို့ဆိုတော့မြတ်စွာဘုရားအဲ့ဒါဆိုရင်အဲ့ဒီသိက္ခာပုဒ်တွေအများကြီးမလိုက်နိုင်ဘူးမင်းတစ်ခုတည်းပဲထိမ့်ဖို့ကွာဘာထိမ့်ရမှာမင်းစိတ်ကလေးပဲထိမ့်တော့ပြောအဲ့တော့စိတ်ထိမ့်လိုက်ရင်လည်းအကုန်ပြီးပါတယ်လို့ဆိုတယ်တန်တရားပေါ့နော်တန်တရားဘုန်းကြီးဆိုတာကသင်္ကန်းအသစ်လေးရလာတဲ့အခါမှာလည်းအဋ္ဌံတင်ထားရတယ်မတင်မဲတဲ့တိုင်းထားလို့10ရက်ကျော်သွားရင်အဘသိများသင်္ကန်းအသစ်ကလေးကိုဝတ်လို့ရှိရင်လည်းဘိန္ဓုထိုးတယ်ဆိုအပြောက်ကလေးချရတယ်အဋ္ဌံတင်ရတယ်အဲ့ဒါမလုပ်ဘဲနဲ့ဒီတိုင်းဝင်ရင်လည်းအဘကဖြစ်ပြန်ရောဒါကြောင့်မို့လို့ဒုံတစ်ပါးဝတ်တဲ့လူတွေပြောတော့မင်းတို့ဘာလို့အကုသိုလ်ဝင်ယူချင်တာတော့ဒီတိုင်းနေလည်းပဲနိဗ္ဗာန်ရောက်ပါတယ်လို့နိဗ္ဗာန်ရောက်ဘုန်းကြီးကောင်းတယ်ပြီးဝတ်နေကြတယ်အဲ့တော့ဒုံတစ်ပါးကိုတော့အားမပေးဘူးလို့ဘာလို့လဲဆိုရင်တချို့ကဒုံတစ်ပါးရဟန်းခံပြီးတော့ပတ်သက်နေလဲကိုင်းနေကြညနေလဲအစားတောက်တွေကိုင်းလာတယ်တခါတလေတီလာကြတဲ့ဒုံတစ်ပါးတချို့တွေပေါ့နော်
အဲ့တော့သိက္ခာပုဒ်တွေကတိမ်ကထွက်ကြတဲ့ပတ်စံလူခံလိုက်ပြီးသွားပြီတိမ်ကနေထွက်လာကြတဲ့ပတ်စံကလက်ထဲရောက်လာအဲ့ဒီကလေးကအာဘတ်တွေအသိကုန်အဲ့ဒီလူဗမာပြည်မှာတော့ထုံလဘယဟန်ခန္ဓာဒီပဲနေနိဗ္ဗာန်မြန်မြန်ရောက်မလို့ထင်လို့လားမသိဘူးအဲ့တော့နိဗ္ဗာန်တော့ကျင့်မှရောက်မှာပဲဘုန်းကြီးတို့နဲ့ကျင့်နဲ့ရောက်တယ်လူတို့နဲ့ကျင့်နဲ့ရောက်မှာပဲမကျင့်ရင်ကတော့ဘုန်းကြီးတို့ကပို့ဒုက္ခပေးလိမ့်မယ်အဲ့ဒီလိုတန်တရားတွေရှိလာလို့တန်တရားကင်းအောင်ဆိုပြီးတော့ဟောတဲ့အခါကျတော့သူမြတ်စွာဘုရားကိုကျေးဇူးတင်တယ်တတောဟံတိဏ္ဍတန်တာရောတဒါသာနာဒုက္ခိရတောတန်တရားကင်းသွားတဲ့အခါစိတ်နှလုံးအေးချမ်းသွားပြီးတော့သမထကျင့်စဉ်တစ်ခုကျင့်လိုက်တဲ့အခါဇံကိုအခြေခံပြီးတော့သူဟာနော်ဇံကိုအခြေခံပြီးတော့ဝိပဿနာတရားအားထုတ်လိုက်တဲ့အခါယန္တာဖြစ်သွားတယ်ဝိဟရာမိတတဗုဒ္ဓောမန္ဒိတဝါဧဒတရပြဝိသူဟာတန်တရားတွေကင်းစင်ပြီးစိတ်နှလုံးအေးချမ်းပြီးတမာရီရအောင်ကျင့်လိုက်တဲ့အခါမှာထိုတမာရီဇံနေရလာပြီးတော့ထိုဇံကိုအခြေခံပြီးဝိပဿနာရှုလိုက်တဲ့အခါမှာကိလေသာအတော်တွေကုန်တဲ့ယန္တာဖြစ်သူရောက်သွားတယ်အဲ့ဒါလိုရောက်သွားတဲ့အခါမှာမြတ်စွာဘုရားကသူ့ကိုမေးရှိတယ်တဲ့ဘာမေးရှိတော့ဆိုရင်ယာကာစိကင်္ခာဣဒဝါဟုရဝါတဝေထိယဝါပရဝေထိယဝါယေဇာနိယောတာပစဟန္တိတပ္ပအာတာပိနောဗြဟ္မစရိယံစရန္တာဥဒ္ဒံပါဠိတော်မှာမြတ်စွာဘုရားရဲ့ဒီကင်္ခာယေဝရဆံဝင်စားပြီးတော့စိတ်နှလုံးအေးချမ်းစွာတန်တရားတွေလွတ်လွတ်ကင်းကင်းနေတဲ့အခါမှာမြတ်စွာဘုရားကသူ့ဟာသူဥဒ္ဒံကျူးတဲ့ခါထာအနေနဲ့ဖော်ပြတယ်ဒီပါရမှာတော့သူ့ကိုမြတ်စွာဘုရားကဒီလိုဟောတဲ့ပုံစံမျိုးဖော်ပြထားတယ်နော်အဲ့တော့ဥဒ္ဒံပါဠိတော်မှာပြောထားတဲ့စကားလေးယာကာစိကင်္ခာဣကြဝါဟုရဝါတဝေထိယဝါပရဝေထိယဝါဆိုကိုယ်ခန္ဓာနဲ့ပတ်သက်တဲ့အာယုံပဲဖြစ်စေသူတော်ဘာခန္ဓာနဲ့ပတ်သက်တဲ့အာယုံပဲဖြစ်စေဒီဘဝအတွက်ပဲဖြစ်စေနောက်ဘဝအတွက်ပဲဖြစ်စေတဲ့ယုံမတန်တရားတွေသူဟာဖြစ်ခဲ့တယ်ဝိနည်းနဲ့ပတ်သက်တဲ့ယုံမတန်တရားတွေမဟုတ်ဘူးသူတန်တရားတွေများစွာဝင်ခဲ့ဘူးတဲ့ယေဇာနီနောတာပစဟန္တိတပ္ပဇန်တရားကိုရပြီးဇန်ကိုအခြေခံပြီးတော့ဝိပဿနာဉာဏ်ရှုမှတ်ပွားများလိုက်တဲ့အခါအဲ့ဒီတန်တရားတွေဟာလုံးဝကင်းစင်သွားပါတယ်သောတာပန်ဖြစ်တာနဲ့ပဲတန်တရားဆိုတာဝိသကိစ္စကင်းသွားပြီပေါ့အဲ့ဒီကနေပြီးအရိယပုဂ္ဂိုလ်တွေဖြစ်သွားတဲ့အခါဆင့်ဆင့်တက်သွားတဲ့အခါမှာကိလေသာတွေလည်းအကုန်လုံးကင်းသွားတယ်ရေဇာယိနောဆိုတာတပ္ပထာကျင့်စဉ်ကိုကျင့်တာဝိပဿနာတရားအထုတ်တာဇာယိနောနော်တပ္ပထာကိုအာရမဏုပနိစ္စံလို့ခေါ်တယ်ဝိပဿနာကိုလက္ခဏုပနိစ္စံလို့ခေါ်တယ်အနေစာဒုက္ခအနတ္တရှုပြီးတော့အဲ့ဒီတန်တရားတွေအလုံးကိုကျော်လွှားနိုင်အောင်အာတာပိနောဗြဟ္မစရိယံစရန္တာချိုးချိုးဆာဆာမဂ္ဂင်၈ပါးကိုပွားများအထုတ်တဲ့နော်ရှုမှတ်ပွားများတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီယုံမတန်တရားအလုံးကိုဖယ်ရှားနိုင်ပါတယ်လို့မြတ်စွာဘုရားဒီလိုဟောတာသူနဲ့ဆက်ဆက်ပြီးတော့ဒီလိုဟောလိုက်တယ်နော်အဲ့ဒါလို့ဆက်ဆက်ပြီးဟောပြီးရှင်ကင်္ခာယေဝရနဲ့ပတ်သက်ပြီးမြတ်စွာဘုရားသူဟာမြတ်စွာဘုရားဝင်စားတဲ့ဇံမျိုးနောက်လိုက်ပြီးတော့သူဟာလည်းပဲအမြဲတမ်းဇံဝင်စားပြီးတော့နေလေးရှိတယ်။ဉာဏ်နာဖြစ်သွားတဲ့အခါမှာသူစိတ်နှလုံးအေးချမ်းစွာဇံဝင်စားပြီးဒိဋ္ဌဓမ္မဒုက္ခဝေဟရလို့ခေါ်တဲ့မျက်မှောက်ချမ်းသာမှုကိုခံစား။အဲ့ဒီအခါမှာမြတ်စွာဘုရားကယဟန်တော်ရဲ့ထူးချွန်တဲ့အတိအမှတ်ပြုထူးချွန်တဲ့ဂုဏ်ကြီးတွေကိုအတိအမှတ်ပြုဟောကြားတဲ့အခါမှာသူ့ကိုဇံဝင်စားတဲ့နေရာမှာထူးခြားတဲ့ပုဂ္ဂိုလ်တူအနေနဲ့ဣတရေဘွယ်လူနဲ့ချီးကျူးမြောက်စားခဲ့တာဖြစ်တယ်ပေါ့အဲ့ဒီမှာတတောသန္နရတံဒိဋ္ဌဝါသူကအမြဲတမ်းဇံဝင်စားနေတဲ့အချိန်မရွေးသူ့ကြည့်လိုက်ရင်ဇံဝင်စားနေတယ်သူ့ကြည့်လိုက်တိုင်းဇံဝင်စားနေတယ်အဲ့ဒါလို့ဇံဝင်စားမှုတွေကိုလေ့ကျင့်ပြုထားတယ်သူ့ကိုတွေ့တဲ့အခါမှာဗုဒ္ဓလောကံတကူမှုဇာယိနံဘိက္ခုနံအခောပညာပေးတိမဟာမတိကြီးမားသောဉာဏ်ရှိတော်မူတဲ့လောကရဲ့အဆုံးကိုရောက်ရှိတော်မူတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ဟာတဲ့သူ့ကိုဇံဝင်စားတဲ့ပုဂ္ဂိုလ်တွေထဲမှာထူးချွန်ဆုံးပုဂ္ဂိုလ်တော်အဖြစ်ချီးကျူးမြောက်စားမှုပြုခဲ့ပါတယ်ဆိုတာလေသူက
ကိုပြန်ပြောပြနော်အဲ့ဒါလို့ပြန်ပြောပြီးတော့သူ့ရဲ့အမှတ်တရစကားလေးကဘာပြောလဲဆိုပညာဣမံပတ္တတထာဂတနာသူ့အမှတ်တရစကားကမြတ်စွာဘုရားကိုသိကျေးဇူးတင်တာတော့အနုဆိုသူ့ဘဝမလွယ်ဘူးလေဟိုဟာလဲတန်တရားဒီဟာလဲတန်တရားနဲ့မဆုံးနိုင်တဲ့တန်တရားနဲ့တအုံလဲဖြစ်နေတဲ့ပုဂ္ဂိုလ်အဲ့တော့ပညာဣမံပတ္တတထာဂတနာအခိယထပစ္စမိတောနိတိတိတန်းကောင်လာခွေနော်တန်းကောင်လာခွေမိုးမောင်တောလဲဆိုလာခွေတန်းကောင်မိုးမောင်တောလဲအမိုက်တက်၅မျိုးလာခွေနေကြလည်းဖြစ်တယ်တကောင်ချိန်လည်းဖြစ်တယ်မိုးမောင်ကြီးလည်းကြာနေတယ်ဆိုရနော်မိုးမောင်ကြီးလည်းကြာနေတယ်တကောင်ချိန်လည်းဖြစ်တယ်တောအုပ်ကြီးရဲ့အလယ်မှာလည်းဖြစ်တယ်အမောင်၄မျိုးဆုံးနေတဲ့အမောင်ဟာအချီဆုံးအမောင်ကြီးပဲပေါ့နော်အဲ့ဒီလိုအမောင်ကျနေတဲ့အချိန်ခါကာလမှာတဲ့အင်တန်လင်းနဲ့ဝင်းလက်နေတဲ့ဒီအလင်းမီးရောင်ကြီးကိုထွန်းလိုက်တယ်လို့မြတ်စွာဘုရားရဲ့ဉာဏ်စွမ်းတတ္တိဉာဏ်အလင်းဟာအင်တန်မှထူးခြားလို့မြတ်စွာဘုရားဉာဏ်ကိုကြည်ချစမ်းပါဘုရားရဲ့ဉာဏ်စွမ်းကိုကြည်ချစမ်းပါလို့သူကပြောမြတ်စွာဘုရားတို့ရဲ့ဉာဏ်စွမ်းဟာအင်တန်မှကြီးမားတယ်အမောင်ထဲမှာထွန်းလိုက်တဲ့မီးဟာလင်းငယ်နဲ့နေတယ်လို့ပဲမြတ်စွာဘုရားရဲ့ဉာဏ်စွမ်းကိုကြည်ချစမ်းပါလို့ဆိုပြီးအာလောကတာစက္ခုတ္တာဘဝန္တိဘုရားရှင်ကိုရောမြတ်တွေဟာလောကကြီးကိုအလင်းပေးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်လောကကြီးကိုမျက်လုံးတက်ဆင်ပေးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အလင်းနဲ့မျက်လုံးဆိုတာသူတို့ပဲနော်အလင်းအောင်ပေးမှမျက်စိအမြင်ပေးမှအသိဉာဏ်ကိုပေးတာကိုတင်စားပြီးတော့ပြောတာနော်လောကကြီးကိုအလင်းအောင်ပေးတယ်လောကကြီးကိုမျက်လုံးတက်ဆင်ပေးတယ်အမှန်တရားကိုသိအောင်ဓမ္မစက္ခုဆိုတဲ့မျက်လုံးကိုပေးအပ်တယ်ဘုရားသခင်ကိုယ်တော်မြတ်တွေဟာလောကကြီးမှာပွင့်ပေါ်လာပြီးယေအာဂတနာဝိနယန္တိကင်္ခာသူထံမောက်ရောက်လာတဲ့ပုဂ္ဂိုလ်တွေဘယ်သူပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ပြမပဲဖြစ်ဖြစ်သူစီရောက်လာပြီဆိုလို့ရှိရင်တန်တရားနဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေအားလုံးရဲ့တန်တရားကိုဖယ်ရှားပြနိုင်တဲ့ပညာစွမ်းရှိပါတယ်လို့မြတ်စွာဘုရားရဲ့ပညာကိုချီးမွမ်းတယ်ဘုရားပညာရဲ့ဘုရားရဲ့ပညာအစွမ်းကြောင့်သူ့ရင်ထဲကမနှုတ်သိမ်းနိုင်တဲ့တန်တရားကြီးတွေကိုမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုနားလည်ရတဲ့အခါမှာရှင်ထဲမှာရှင်းသွားတယ်အဲ့ဒါကြောင့်မြတ်စွာဘုရားရဲ့ပညာအမြဲတမ်းထူးချွန်ပါတယ်အမောင်ထဲမှာထွန်းလိုက်တဲ့မီးရဲ့အလင်းရောင်လိုပဲသူရှင်ထဲမှာလင်းကနေသွားတယ်သူကောင်းထဲမှာလင်းကနေသွားတယ်ပေါ့မြတ်စွာဘုရားဟာအလင်းရောင်တွင်တဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်မျက်စိအမြင်ကိုပေးတဲ့ပုဂ္ဂိုလ်သူမြတ်တွေဖြစ်တယ်သူစီရောက်လာလို့ရှိရင်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တန်တရားကင်းမှုအဲ့ဒီရောက်လာတဲ့ပုဂ္ဂိုလ်ရဲ့တန်တရားကိုပယ်ဖြောင်းပေးနိုင်တဲ့စွမ်းရည်တတိရှိချပါပေတယ်လို့မြတ်စွာဘုရားကိုချီးကျူးဂုဏ်ပြုတဲ့ဒီကာထာဟာသူ့ရဲ့အမတ်တရားစကားပဲဖြစ်တယ်ပေါ့အဲ့ဒီအမတ်တရားစကားကိုပြောတာကိုပဲဒီမထေရမြတ်ရဲ့အမတ်တရားစကားအဖြစ်ထေရကာထာပါဠိတော်မှာမှတ်တမ်းတင်ထားတာဖြစ်တယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့တန်တရားကိုကင်းပြအောင်ခေါ်ဆွမ်းနိုင်တဲ့မြတ်စွာဘုရားရဲ့ပညာစွမ်းကိုချီးမွမ်းထောပနာရတယ်လို့မိမိတို့တဏ္ဍာမရှိတဲ့တန်တရားဖြစ်เสียရည်နဲ့ပတ်သက်လာလို့ရှင်လေမြတ်စွာဘုရားရဲ့အဆုံးအမတရားကတန်တရားကိုကင်းပြောက်စေပြီးတော့ရင်ထဲနှလုံးထဲမှာအေးချမ်းသောအောင်ဆွတ်ဆောင်နိုင်လို့မြတ်စွာဘုရားဟာတကယ်အလင်းရောင်ကိုပေးနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်တယ်ဆိုတာလူတိုင်းမှတ်သားနိုင်ယူပြီးမြတ်ဗုဒ္ဓရဲ့အဆုံးအမကိုလိုက်နာကျင့်သုံးအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံင
ငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဟောလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယံတုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောက်မြပါဝင်ငွေလာမင်းနှင့်ရောင်ကြီးရှဲယုံပေါင်းဆောင်ရအခြင်းကြောင့်သဗ္ဗေတံကျွဲ့မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်များဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည်တင်းစင်ကလုံးဒီဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်သာစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန်တဝန္တာရွှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှဲသင်ပြပိတိတိဟုသောယနန်တို့သည်ဘဝယံတုကောင်းစွာမသွေကြိုင်နိုင်၍တည်ကြပါစေကုန်သတည်း